တီတုံညာနှစ်ခုဆစဆင်းရေးအပိုင်းနှင့်၁၇ရက်မြောက်နေ့မုံမိန်မြို့နယ်မှာတိုက်ပွဲဆက်လက်ပြင်းထန်ဖြစ်ပွားနေပါတယ်။တောင်ပြည်တမဟာတုံးစစ်ဒေတာမုံမိန်မြို့နယ်လက်ခုတ်ပင်ရွာလဲကြီးရွာနဲ့လက်ခုတ်တာကြီးရွာအနီးတစ်ဝိုက်မှာတောင်တပ်မတော် TNLA PLA PTF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်စကခ21ခလာယ348ခလာယ223ခလာယ206တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားနေပါတယ်။တမဟာနှစ်စစ်ဒေတာနောင်ချိုမြို့မှာတောင်တပ်မတော် TNLA MDY PTF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတို့အကြဒုံးတက်606တပ်စခန်းမှာမနေ့ညနေ4:50 မိနစ်အချိန်မှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီတပ်မှတိုက်ပွဲဖြစ်ပွားနေတဲ့ဒုံးတက်606စခန်းမှာညနေ6:40မိနစ်အချိန်မှာဂျက်ဖိုက်တာနဲ့လေကြောင်းတိုက်ခိုက်မှု2ချိန်ပြုလုပ်ခဲ့ပါတယ်။